အားလုံးပဲမင်္ဂလာပါဗျခွန်ရသားသမီးများစိတ်ချမ်းသာနေကိုယ်ကြီးချမ်းသာနေပြည့်စုံကြပါစေဗျဆရာတော်လက္ခဏာဆရာလေးဥမြမှုဖြစ်ပါလေဗျာနော်အဲကျေးဇူးချင်းတင်ဆရာမြေဆရာကြားဆရာအပေါင်းနဲ့တကွအဲထမင်းချင်းကျေးဇူးချင်းဟင်းချင်းထမင်းချင်းကြားစီတာလဲအိန္ဒိယမှာလက္ခဏာဆရာဥမြမှုမှာအရှင်ကိုကြောက်ပါလေဗျာနော်အဲဒီကနေ့ဆရာအနေနဲ့ကဘာပေါ့နော်ပြောထားတဲ့အတိုင်းပဲပေါ့နော်ကံကောင်းစေမယ့်အမတ်သားပေါ့ဥမာမင်္ဂလေးတွေအိန္ဒောင်ချမယ်ဆိုရင်ဘယ်လိုတင်ဂိတမအိန္ဒောင်ချကံကောင်းသလဲအဲ့တော့လူကြမှာကံကောင်းမဲ့ဆိုရင်ပေါ်လာမဲ့တင်ဂေတအဲဒါရင်လည်းပြသက်ပြီးတော့ပြန်လည်မြဝေပြီးမှဖြစ်ပါလေတာနော်အချက်ကြီး50ရွေးချယ်ထားပါလေနော်အချိန်အပြည့်တူရေးလိုချင်ပုံစံနဲ့ပဲဆရာအပြန်လည်ရှင်းပြသွားပါမယ်ပေါ့နော်အဲဒီကနေ့လိုင်လေးကတော့ဒီယောဂတွေကြားထဲမှာအဓိကခစ်ပြနေတဲ့အချိန်မှာအမဆရာအနေနဲ့ကမပြောသင့်ဘူးပေါ့နော်ဒါပေမဲ့လူတွေမှာကံကောင်းစေမယ့်အမှန်သားလေးတွေပါရင်အဲဘာဖြစ်တတ်တယ်ဆိုတာလေးသိသက်သာရအရသွားစီနဲ့စန္ဒာလေးနဲ့ဒီကနေ့ပြောပြတာဖြစ်ပါလေဗျာနော်ဒီကနေ့ပြောမှာကကံကောင်းမဲ့အမှတ်တင်ဂေတကြီးပဲမဟုတ်ဘူးအိမ်တော်ကြကံဆိုးတာကံကောင်းတာဒါလေးနဲ့ပတ်သက်ပြီးတော့ပြောပြချင်တာပေါ့နော်အိမ်တော်ကြကံကောင်းတဲ့မှာဒီကနေ့ကမကောင်းတာတစ်ခုမှမပါပါဘူးအချက်ကြီး50မှာကောင်းတာကြီးပဲဆရာပြောပြမှာပါဆရာပြောတာကအရင်ကဆရာရဲ့ line မှာကမကောင်းတာကြီးပဲပြောခဲ့တာများတယ်ဒီနေ့ကျတော့အဲ့လိုမဟုတ်တော့ကောင်းတာကြီးလည်းပတ်သက်ပြီးပြောမယ်ဘာဖြစ်လို့ဆိုတော့ကျတော့လူတွေမှာကဒီပါတဲ့သင်္ကေတအရာကအိမ်တော်ကြတာကံကောင်းမှလားကံဆိုးမှလားနောက်တစ်ခုကအလူတန်းနေပါလေလူနိုင်မှလားနောက်တစ်ခုကဘာကံနဲ့ရှိလဲဒါလေးတွေပေါ့နော်လူတွေသောကများနေတဲ့အချိန်မှာဟိုဒါလေးတွေကိုယ့်လက်မှာပါတယ်ဆိုရင်ကြီးလိုက်တာနဲ့သိသွားရင်အနည်းငယ်လေးသိသက်သာရရပါစေခြင်းနဲ့ဆန္ဒလေးနဲ့ဒီကနေ့ဟိုပြန်လည်မြဝေပြတာဖြစ်ပါလေဗျာနော်အဲ့ဒါဆရာစကားတွေအများကြီးမပြောတော့ပါဘူးအခုကစာပြဆရာအချက်ကြီး50ရွေးချယ်ရွေးထားပါတယ်နော်အဲ့က50ကိုလုံးဝပုံစံနဲ့ပဲဟိုပြောပြပါမယ်ဗျာနော်ပြန်လည်မြဝေပြပါမယ်ဗျာနော်အရင်ဆုံးပြောချင်တာကတော့ဒီသင်္ကေတကိုပြောချင်ပါလေဗျာနော်ဒီသင်္ကေတအကြောင်းပြောချင်ပါလေလက်မနာမှာဗောနော်ဒါကတော့ဒီလက်မရဲ့အောက်မှာဒီဂျိုကုံကအမှန်တိုင်းပြောရင်တော့တောက်ကြဂျိုကုံဗောတောက်ကြဂျိုကုံဖြစ်ပါလေဗျာအဲ့ဒီသင်္ကေတလေးကြည့်ပါမိမိလည်းမအဲ့တင်ကြတာလေးပါရင်ဘာတွေဖြစ်မယ်ဆိုတော့အခြေခံကောင်းတယ်အလူတွေပါရင်ကောင်းတယ်ပေါ့စီးတဲ့ဥစ္စာနဲ့နေရမယ်ပေါ့နော်ပြောရရင်မိမရရင်ပါရင်လည်းခံကောင်းတယ်ပေါ့မိမိလည်းမအဲ့တင်ကြတာလေခုနတင်ကြတာလေးပါတယ်ဆိုရင်အခြေချရမယ်လည်းခံကောင်းတယ်အလူတွန်းနေလည်းခံကောင်းတယ်စီးတဲ့ဥစ္စာရင်လည်းတိုးတက်တယ်ပေါ့ဒီလိုလက္ခဏာလေးတွေဖြစ်ပါဗျာအဲ့နောက်တစ်ခုကတော့ပေါ့နော်ဒီတင်ကြတာလေးကိုကြည့်ပါဗျာအသက်လမ်းကြောင်းနဲ့ဥက္ကလမ်းကြောင်းအတွင်းမှာအဲ့တင်ကြတာလေးကြည့်ပါအဲ့တင်ငင်တာလေးသဘောတရားကတော့ဗိမာန်ပေါ့ចောင်းကံပေါ့မိမိလက်မှာအဲ့လိုတင်ငင်တာလေးဒီပါရင်ចောင်းကံပြည့်ဒီပါရင်ကျေးဒီပါလူရမယ်ဗိမာန်ပေါ့နောက်ပိုင်းဥပိုင်းပိုင်းနေရာချင်းဆိုတဲ့အနေထားတွေမှာအများကြီးတက်ရောက်ပါလေဗျာနော်အဲ့မှာဒီနေရာမှာကြည့်လိုက်ပါဗျာနော်ចာတာပေးဂျုံကစတူရန်တင်ငင်တာပါနော်ဒီနေရာမှာစတူရန်တင်ငင်တာလေးပါပါတယ်နော်အဲ့ဒါအဲ့နေရာမှာအဲ့လိုတင်ငင်တာလေးပါရင်ရီမန်းချက်တွေဘဝမှာအကောင်တွေပေါ်နိုင်တယ်ပေါ့ဒီလိုလက္ခဏာပိုင်းရှင်နေရာဘဝမှာရီမန်းချက်တွေကိုယ့်ရဲ့ရီမန်းသလောက်ဖြစ်တတ်တယ်ဆိုတဲ့အနေထားမှာဖြစ်ပါလေဗျာအဲ့နောက်တစ်ခုကတော့ဗာလဲဆိုတော့ကျတော့အိမ်တော်ကြီးလမ်းကြောင်းကိုဒီစားရှင်းပြပါဒီနေရာမှာ3နေရာရှင်းပြပါမတိကြလေးကြည့်ပါနော်ဒီဟာအိမ်တော်ကြီးလမ်းကြောင်းခေါ်ပါလေဗျဒါလည်းအောက်ကအိမ်တော်ကြီးဒါပေမဲ့အဲ့နေရာမှာ3ပိုင်းပိုင်းပြောချင်လို့ပါနော်ဒီလက်ရဲ့အရင်နဲ့ဒီအိမ်တော်ကြီးလမ်းကြောင်းလေးနဲ့ပေါ့နော်တူတူလေးပေါ့ဒီဟာထွက်တဲ့လမ်းကြောင်းကဒီဟာနဲ့ဒီဟာလေးနဲ့ထိနေပြီဆိုရင် तू ကဘယ်ရွယ်မှာအိမ်တော်ကြတဲ့လဲဆိုတော့45နှစ်နဲ့အသက်80ရွယ်မှာအိမ်တော်ကြတဲ့တယ်အလူပြူကြီးအပြူကြီးတွေမဖြစ်နိုင်ဘူးပေါ့နော်သူကအသက်ကြီးမှလည်းအိမ်တော်ကြနိုင်တဲ့ကံလို့ပြောလို့ရတာပေါ့အဲ့ဒါကတော့ခုနတင်ကြတာဖြစ်ပါတယ်ဒီညလေးမှာအမှန်မလွဲပါနဲ့တခြားလေးကြည့်ပါနော်ဒါလေးပါပဲနော်ဒီဟာနဲ့ဒါနဲ့ထိရမယ်ဒီဟာနဲ့သွားမယ်အဲ့လိုပုံစံနဲ့ဆိုရင်45နှစ်နဲ့80အတွက်မှာအိမ်တော်ကြကိုကြရမယ်ဆိုတင်ကြတာဖြစ်ပါတယ်နောက်တစ်ခုကပေါ့နော်နံပါတ်1ပေါ့ဒါကတော့ဗာလဲဆိုတော့တရားကတခြားလေးကြားညာတာခွဲပြခြင်းလို့ပါဒါကအောင်မီးလမ်းကြောင်းလို့ခေါ်ပါတယ်နော်အိမ်တော်ကြီးလမ်းကြောင်းအမေးလမ်းကြောင်းမှာဒီမှာသွားထီတယ်ပေါ့ဒါအိမ်တော်ကြီးလမ်းကြောင်းမှာနော်ခုနကလည်းအိမ်တော်ကြီးလမ်းကြောင်းမှာပဲဒါပေမဲ့ဒီဟာကဒီနေရာမှာပိုက်ပြောချင်လို့သေချာခွဲထားတာပါနော်အမေးလမ်းကြောင်းဒီမှာသွားတယ်ဒီမှာပေါ့နော်တလုံးကြီးဂျုံကမှာသွားတယ်ဒီနေရာလေးမှာအိမ်တော်ကြီးလမ်းကြောင်းဒီမှာလာထီတယ်ပေါ့နော်အဲ့လိုလာထီရင်ဒီလိုလက္ခဏာပိုင်းနေတာဘာဖြစ်လဲဆိုဘဝမှာပေါ့နော်သူကမဖြစ်မနေချမ်းသာတဲ့သူနဲ့ရတတ်တယ်တဲ့ပြောရင်တော့ဗျကံလက်ထက်ရမယ့်ကံအနေထားပေါ့ဘဝမှာအဲကိုယ့်ရဲ့ဟိုမိမိလက်မှာပေါ့နော်အဲ့လိုသင်္ကေတလေးတွေအောင်မီးလမ်းကြောင်းမှာအိမ်တော်ကြီးလမ်းကြောင်းလေးကဒီဟာအောင်မီးလမ်းကြောင်းမှာအိမ်တော်ကြီးလမ်းကြောင်းကဒီနေရာမှာပေါ့နော်ကံလမ်းကြောင်းကိုသွားချင်နေတယ်ဘဝမှာမဖြစ်မနေကိုချမ်းသာတဲ့သူနဲ့လက်ထက်ရမယ့်ကံအနေထားမှာရှိတယ်တဲ့အဲ့အနေထားလေးတစ်ချက်ပေါ့အဲနောက်တစ်ခုကတော့ခုနလည်းကွာသွားပြီဘာကွာလဲဆိုတော့ခုနလမ်းကြောင်းအတိုင်းမှာပဲခုနလမ်းကြောင်းကိုသွားတယ်ဒီကအိမ်တော်ကြီးလမ်းကြောင်းကအောင်မီးလမ်းကြောင်းကိုထိပြီးတော့ဒီမှာလွန်ထွက်သွားတယ်ပေါ့ဒီလိုလွန်ထွက်သွားရင်တွေ့လားဒီကခုနကနဲ့အတူတူပဲနော်ပဒိမင်းလေးပါပဲအဲဒီနေရာလေးမှာခုနထီတာအခုကဒီဘက်ကိုကြော်ထွက်သွားတာဒီမှာကြော်ထွက်သွားတာပေါ့အဲ့လိုကြော်ထွက်သွားတဲ့လူတွေကဘဝမှာဂုံနှိမ့်တဲ့သူတွေနဲ့လက်ထက်ရတယ်တဲ့ကို့မှာငွေရှိရင်တောင်မှကိုကအမှန်တမ်းပြောရင်တော့ဟိုကို့နဲ့နှိမ့်ကြတဲ့သူပေါ့ဥမာအိမ်မှာခိုင်းတာတဲ့အဲ
ဟိုပြောရရင်တော့အိမ်ပေါ်ပေါ့ဒါမှမခိုင်းတာရပါပေါ့ကိုခိုင်းတဲ့လူတော်မှအပြန်ယူရတတ်တယ်လေကိုမှငွေကြီးတွေဘယ်လောက်ကြီးပဲရှိစီပေါ့ဒီနေထားမှာအကျိုးသက်ရောက်မှုအများကြီးရှိတယ်ပေါ့ဒီညလေးမှာအသေးချလိုက်လေးကိုပြန်ကြည့်ပြီးမှသိရင်တော့သိပါမယ်နော်နောက်တစ်ခုကပေါ့နော်ဒီသင်္ကေတလေးအရာပြောချင်ပါတယ်ဒီမှာအိမ်တော်ကြီးလမ်းကြောင်းကိုကြည့်ပါဒါအိမ်တော်ကြီးလမ်းကြောင်းမှာအိမ်တော်ကြီးလမ်းကြောင်းကဒီမှာအဲတနုကနေချိုကုန်ဘက်ကိုသွားတယ်ပေါ့နော်ဒီဘက်မှာသေးသေးလေးပဲထွက်တယ်တနုကနေချိုကုန်ဘက်မှာဒီလိုလေးသွားတယ်ပေါ့ဒါဒီတက်ချိန်ကမပါပါဘူးနော်ဒါလေးပါဒါလေးဒီလိုလေးသွားတယ်အဲ့လိုနေသားလေးမှာသွားရင်တော့စိတ်ကောင်းနှလုံးကောင်းရှိတဲ့သူနဲ့ဘဝမှာလက်ထက်ရတတ်တယ်။ဂုံဒီရှိတဲ့သူနဲ့အိမ်တော်ပြုတ်ကိုပြုတ်ရမယ်။ယောက်ျားလေးတွေမှာပါရင်လည်းငွေကြီးချမ်းသာတဲ့ပုံကိုနဲ့အိမ်တော်ပြုတ်ရတတ်တယ်။မိန်းကလေးမှာပါရင်လည်းငွေကြီးချမ်းသာတဲ့လူနဲ့အိမ်တော်ပြုတ်ရတတ်တယ်ဆိုတော့အနေထားဖြစ်ပါလေဗျာ။ဒါလေးကတော်တော်လေးရေးကြည့်ပါလေ။အဲနောက်တစ်ခုကပေါ်တော့ဗာလဲဆိုတော့ဒီနှလုံးသားလမ်းကြောင်းပေါ်မှာစေဒီသဏ္ဍာန်လေးပေါ့နော်။သိချာကြည့်ပါနော်။စေဒီသဏ္ဍာန်လေးပါ။ဒီမှာကစနေဂျိုခေါ်ပါတယ်စနေဂျိုကိုစနေကြုံကဒီရောက်မှလည်းနှလုံးသားညောင်းပေါ်မှာဒါလေးပါတယ်ပေါ့သီဒီသဏ္ဍာန်လေးပေါ့စီဒီရဲ့လက်ပေါ်မှာတိတိကျကျပါတာမဟုတ်ပေါ့အဲ့လိုလက္ခဏာတွေမှာပါတယ်ဆိုရင်အဲ့ပေါ်မှာအဲ့ဒါလေးပါရင်ဘာဖြစ်တတ်လဲဆိုတော့အိမ်တော်ကြီးမှာအထူးကံကောင်းနေတယ်သားသမီးတွေပါရတာကံကောင်းတတ်တယ်အလူတန်းတွေပါလည်းမကျင်းနေပေါ့လူနိုင်တဲ့ပုပ်ကိုလို့ပြောလို့ရတာပေါ့ဒါကအရေးကြီးပါတယ်ဗျာနော်နောက်တစ်ခုကပေါ့နော်ဒီနေရာမှာခြေလေးပေါ့ဆရာကပြောပါတယ်ဒီနေရာမှာအမှန်မလဲပါနဲ့နော်ဒီနေရာမှာတောက်ကြကြုံတာမှာခြေလေးပေါ့နော်ဒီခြေလေးပေါ့ဒီကျဲလေးလူတယောက်မှာကျဲလို့လည်းပါလာမို့ဒါပေမဲ့လမ်းကြောင်းရာမှာကျဲပုံစံပါလာပါလာဆိုခွဲကြလို့ရတယ်ပေါ့အဲ့တော့လေးမှာအဲ့ဒီမှာကျဲလေးပါရင်တော့ तू ဟာအိမ်တော်ကြီးကံကောင်းတက်တယ်အဲဘယ်လိုပြောမလဲကို့ကိုတကယ်ကျင်လာတဲ့သူနဲ့ငွေကြေးဥစ္စာချမ်းသာတဲ့သူနဲ့ရနိုင်တယ်ပေါ့ဒီကံလေးတွေဒါမှလက်ပေါ်မှာကျဲရတော့တိတိကျကျပါလာမို့ဒါပေမဲ့တကယ်ကျတော့ तू ဟာကျဲပုံစံလေးနဲ့ပုံစံဖြစ်နေတယ်ဒါမှမဟုတ်အဲ့ဒီမှာဆဝိုင်းဆိုရင်လည်းကောင်းပါတယ်ဒါပေမဲ့ကျဲအဲ့ဒီအရင်းမှာပါမှကောင်းတာပါနော်ဆရာတိချာကြည့်ပါနော်အဲဒီမှာအင်္ဂါကြိုပေါ့နော်ဒီအောက်လွင်ပြင်မှာနဲငယ်လေးစောင့်သွားမယ်ဆိုရင်ဒီလိုနေရာလေးမှာပါတယ်ဆိုရင်တော့ तू ကဖောက်ပြန်တဲ့သဘောမှရှိတယ်တဲ့အဲ့လိုလက္ခဏာပိုင်းနေတာဘဝမှာအဲ့နေရာမှာကျယ်လေးထပ်ပါရင်ဖောက်ပြန်တဲ့သဘောမှရှိတယ်တဲ့ဖောက်ပြန်တဲ့ဆိုတော့ तू ကအောက်ကဥစားလေးက तू ကအမှန်တိုင်းပြောရင်လည်းအမှန်လွဲမဆိုလို့ဟိုလွင်ပြင်ကတောက်ကြအပေါ်ကအင်္ဂါကြိုနဲ့ဒီဘက်မှာစောင့်သွားတယ်ပေါ့ပြောရရင်တော့ဒီလိုအထက်အင်္ဂါပေါ့အဲ့လိုပြောအဲ့နေရာမှာအဲ့လိုလေးစောင့်သွားတဲ့တဲ့ဘဝမှာဒီလိုလူတွေကဖောက်ပြန်တဲ့လူသားတွေလို့ပြောလို့ရတယ်ပေါ့အဲ့ဒီအချိန်တစ်ခုမှာကဟိုလမ်းကြောင်းလက္ခဏာတရားတယောက်ကအတွေ့အကြုံနဲ့ပဲဆိုင်ပါတယ်ပေါ့နော်ကိုပြောချင်တယ်ပြောလို့မရဘူးလမ်းကြောင်းကိုတရားရွေးချယ်ရမယ်ဒီလိုပုံစံနဲ့သွားပါလေဆရာဒီမှာလက္ခဏာလာကြည့်တဲ့လူတွေဆရာဘုံဆိုလက်ပုံစံကိုချိုးပုတ်ခိုင်းပါတယ်ပြီဆိုမှဆရာကကြက်ကြက်နာနာနဲ့ရှင်းပြပါတယ်ဘယ်တော့မှဆရာအခုပြရင်အခုကြည့်မပေးပါဘူးဒါတရားဆရာရဲ့သုံးသပ်ပါပဲနော်အဲ့နောက်တစ်ခုပေါ့နော်တရားကြည့်ပါသင်္ကေတတွေတော့အများကြီးပါပဲနော်အချက်ကြီးကတော့အများကြီးရှိပါတယ်ဒါပေမဲ့ဆရာကလူတိုင်းမှာတွေ့တဲ့သင်္ကေတတွေပြောပြတာပါဒီနေရာမှာဒီနေရာမှာပေါ့နော်ဒီနေရာမှာဒီလိုဝိုင်းလေးပေါ့နော်ခုနကချေဒီနေရာမှာအခုတစ်ခုပြောင်းသွားပြီပေါ့နော်ဒါလေးကဆဝိုင်းလို့ခေါ်စလို့သူကခရုပေးလို့လည်းခေါ်တာပေါ့အဲ့ဒါဆိုရင်တီလာရှိတဲ့မိန်းမတယောက်ကြားနဲ့စုံမတက်တယ်ဘာမှအိမ်တော်ကြီးကံကောင်းတယ်ပေါ့တော့ဘာလဲကိုယ်နဲ့ချမ်းသာတဲ့သူနဲ့ရနိုင်တယ်မိန်းမကလည်းချမ်းသာမယ်ယောက်ျားလည်းချမ်းသာမယ်ပြည်သူဥစ္စာကျေဝါတယ်လို့ပြင်ရနိုင်တယ်ပေါ့ကို့မှာအဲ့တင်ကြတာလေးပဲကျင်းတယ်တော့ဘာမှအဲကံကောင်းတဲ့တယ်လို့ပဲမှတ်တာပါနော်အဲ့နောက်တစ်ခုပေါ့ခုနတင်ကြတာနေရာခုနပရမသုံးလိုင်းနေဥပရမသုံးပြောရလိမ့်နေနည်းနည်းလေးကွဲသွားပြီပေါ့ဒါကတော့ဘယ်နေရာမှာလဲဆိုတော့ခုနကဆရာရဲ့တင်ကြတာဘယ်နေရာမှာလဲဆိုတော့ဒီနေရာမှာဆရာပြောတာပါဒီသီရီလေးကအခုကျတော့အဲ့လိုမဟုတ်ပါဘူးဒီမှာဒီနေရာမှာပေါ့အဲဘော်တော်ဥချုပ်ကိုစနေဒီမှာသူ့ရဲ့အလေလောက်မှာသွားကြတယ်ပေါ့သိကြကြည့်ပါနော်ခုနလမ်းကြောင်းလေးကအပေါ်မှာနည်းနည်းရောက်ပါတယ်အဲ့ဒီနေရာရဲ့တင်ကြတာဘာလဲဆိုတော့စီးတဲ့ဥစ္စာနဲ့နေရမဲ့ကံနဲ့အဲ့လိုတင်ကြတာလေးပါရင်ဘဝမှာအသက်ကြီးပိုင်းမှာစီးတဲ့ဥစ္စာနဲ့ကျင်းနေပေါ့နေရမယ်ပြောရင်တော့ယောက်ျားလေးမှပါရင်လေဒီမိန်းကလေးခံကောင်းတယ်မိန်းကလေးမှပါရင်လည်းယောက်ျားလေးခံကောင်းတယ်ပေါ့ဒီလိုလက္ခဏာပိုင်းရှင်တဲ့ဘဝမှာစီးတဲ့ဥစ္စာနဲ့ကျင်းနေပေါ့စိန်နဲ့နေရမယ်ကံလို့ပြောလို့ရတယ်ပေါ့အဲနောက်တစ်ခုပေါ့နော်နောက်တစ်ခုကတော့ခုနလိုပဲစနေနေ့ဂျုံကုန်ကြည့်ပါတရားတနုကနေ့ဂျုံကုန်ခေါ်ပါတယ်နော်အဲတတိကံအမတ်သားပေါ့နော်ဒီနေရာမှာပါရင်တတိကံအမတ်သားပေါ့ဒီတတိကံအမတ်ကဂုံသိပ်အဲကိုသိပ်မှပိုင်းဆိုင်ရာမှာပေါ့တော့အဲလေးသားတဲ့ပုံကူဖြစ်တယ်အမွေတွေပါလေရတတ်တယ်ပေါ့နော် तू ကအများရမ်းမင်းဒီနေရာမှာအဲ့တင်ငယ်သားလေးတွေရှင်းရှင်းလင်းလင်းပါရင်ပါသလားပေါ့နော်ကိုသိပ်ကပိုင်းဆိုင်ရာမှာလည်းတကယ်လေးသားတဲ့ပုံကူဆံပြလိုက်တဲ့ပုံကူဒီလိုအနေထားပြောလို့ရတယ်ဒါပေမဲ့ခုနလိုပဲတင်ငယ်သားတွေကမတူတော့ဘူးပေါ့နော်ညာကနှလုံးလမ်းကြောင်းကိုဆိုလိုတယ်ပေါ့နော်ညာကနှလုံးလမ်းကြောင်းကိုဆိုလိုတယ်ပေါ့နော်ဒီအနေလုံးလမ်းကြောင်းကိုဆိုလိုတယ်အဲ့ပုံမှာဒီလိုနေသားလေးပါတယ်ပေါ့နော်ဒီအားလေးပါတယ်ဒီလမ်းကြောင်းအပေါ်မှာဒီလိုသင်္ကေတလေးပါရင်ကျင်းနေပေါ့အသာသမီးယရနာထွန်းကားမယ်ပေါ့သာသမီးနဲ့ပတ်သက်ရင်ကို့ပေါ်မှာကောင်းကျိုးပြုတဲ့သာသမီးနဲ့ဟိုတွေ့မယ်ပေါ့ဒီလိုနေသားမှာရှိတယ်အဲ့နောက်တစ်ခုကပေါ်တော့ဒီနှလုံးသားလမ်းကြောင်းပေါ်မှာပါပဲသိချာကြည့်လိုက်ပါအဲဒီလမ်းကြောင်းပေါ်မှာခေါ်တာပါတရားသူအမတ်တရားအနေငယ်လေးတူတယ်ပေါ့ဒါပေမဲ့တကယ်ခွဲခြားတဲ့အချိန်မှာရန်ခက်ခဲပါတယ်အဲ့တော့ဒီသင်္ကေတလေးကဒီပေါ်မှာနှလုံးသားကြောင့်မှဒီလိုသင်္ကေတလေးပါတယ်ဆိုရင်ဘာဖြစ်တယ်လဲဆိုတော့အတ္တသာမြဲတဲ့သူနဲ့စုံတဲ့တွေနဲ့ဘဝမှာကျေးဒီပေါ့ဟိုကိုယ်တကယ်ချစ်မြတ်နိုးတဲ့လူနဲ့ပေါ့နှစ်သက်တဲ့လူနဲ့စုံတဲ့တယ်ဆိုတော့ကံအနေထားပါပဲဒါလေးကတော့
အဒီကနေ့ပြောပြတာကတွင်းလို့ချင်းပါပဲလိုက်တွေရှည်သွားရင်မကောင်းဘူးဆရာကလိုက်တွေမှာတကားများလို့ပြောလို့မလို့ဒါကတိုင်းပဲဟိုမြန်မြန်ထက်ထက်နဲ့ပဲရှင်းပြသွားတာပါနော်တကယ်တော့ဒီအမှတ်သင်္ကေတတွေကအများကြီးရှိပါတယ်လက္ခဏာလာကြည့်တဲ့ချိန်မှာကခွဲခြားတတ်မှကိုယ့်ရဲ့ဟောပြောမှုကမှန်တာပါမခွဲခြားမဲနဲ့ချောက်ပြီးတော့ဗဇက်တဲ့တွေ့ရပြောလို့မရပါဘူးလက္ခဏာပညာမှာတွေးခရပြောလို့မရဘူးဆိုတာမှတ်ထားပါနော်အဲဒါဆိုတော့နောက်တစ်ခုဆရာပြပါမယ်နော်ဒီနေရာမှာမှာခုနနေရာဒီဥဒ္ဒါလေးဒီနေရာမှာပါတယ်အခုကတော့အဲ့လိုမိုးတော့ပါဘူးနော်အဲတင်းလာပေါ့တင်းလာလို့အောက်ပေါ့နော်ဒီနေရာမှာဒါလေးပါတယ်ပေါ့ဒါလေးတော့သူကခြေမှာငွေကြေးဥစ္စာချမ်းသာကျွေးဝတယ်မျက်နှာလည်းစမ်းဝင်လာတယ်စမ်းပွင့်တယ်ပေါ့မိန်းကလေးမှာပါရင်လည်းမိန်းကလေးမှာအခြေအေးတွေခံကောင်းတာပေါ့ယောက်ျားလေးမှာပါရင်လည်းယောက်ျားလေးအခြေအေးခံကောင်းတာပေါ့စမ်းပွင့်တဲ့တင်္ကေတတွေဖြစ်ပါရဲ့နော်နောက်တစ်ခုကတော့အသက်လမ်းကြောင်းပေါ့နော်သူကြည့်ပါနော်ဒါလေးတွေကကိုယ်ကပြန်ကြည့်မယ်ဆိုရင်အကျိုးအရေးကြီးရှိပါတယ်နော်အသက်လမ်းကြောင်းပေါ်မှာဒီလိုတင်္ကေတလေးတွေပေါ့ဒါလေးတွေဒီလိုလေးတွေပါတယ်ဆိုရင်သူကအဲ့ဒါတော့ဆရာဘက်ကဒီလိုလေးတွေအပေါ်ထောင်တက်မှာနော်အဲ့တော့ဆိုရင်ယရနာဗန်တိုက်လို့ခေါ်ပါတယ်။ငွေကျေးဥစ္စာချိန်တွေပေါက်ကျွယ်ဝမယ်။ချိန်တွေပေါက်ချမ်းသာမယ်။ဒီလိုပြောလို့ရပါတယ်နော်။အဲ့လိုလက္ခဏာပိုင်းကျနာဘုရားမှာငွေကျေးဥစ္စာချိန်တွေပေါက်ချမ်းသာမယ်။ဆရာပြောတာသဘောပေါက်လား။ဒါကအရေးကြီးပါတယ်ဗျာ။အဲနောက်တစ်ခုကပေါ့နော်။ခုနနှလုံးလမ်းကြောင်းပေါ်မှာပါပဲ။ဒီနေရာမှာတင်းတွေကဒီတင်္ကေတကိုပြောချင်တာပါ။ဒီကိတ္တရရတဲ့ဒီတင်္ကေတအရဆိုရင်တော့ချမ်းသာကျွယ်ဝနဲ့ရတဲ့တိရသမารီသိက္ခာဒီလိုပြည့်စုံတဲ့လူနဲ့ဘုရားမှာကြုံကြိုက်တတ်တယ်တဲ့။အဲ့ဒီကနေ့ပြောရတဲ့သင်္ကေတတွေကောင်းတာတွေပြောတာမကောင်းတာတစ်ခုမှမပါပါဘူးเนาะအဲ့ဒါကြတော့ဓာလေးတွေတရားကြည့်ပြီးပါကိုယ့်လက်မှာဘာသင်္ကေတပါလဲပေါ့เนาะအဲ့ဒါကြတော့နောက်တစ်ခုပေါ့เนาะခုနလိုပဲလမ်းကြောင်းလေးတွေကတကယ်ကျတူမလို့လည်းမတူဘူးပေါ့เนาะသင်္ကေတကြည့်မှာပါဒီနေရာမှာပေါ့မကြည့်လိုက်ပါဒီနေရာမှာဒီလိုလေးတွေပါတယ်ပေါ့เนาะဒီဟာလေးတွေပေါ့အဲ့ဒီနေရာလေးမှာအဲ့လိုပါရင်ဟဲ့ခုံသိက္ခာရှိအမွေချမ်းသာအဲ့လိုလိုနဲ့ချိန်တွေပေါ့ဘဝမှာရှားတဲ့တယ်စုံတဲ့တယ်ဇာအောင်ပြောတာပါเนาะနောက်တစ်ခုကတော့ဒီနေရာမှာကြည့်ပါဒီနေရာရဲ့သင်္ကေတပေါ့ဒါလေးကတော့အမှန်တိုင်းပြောရင်တော့အဲသတူရဲ့သင်္ကေတအဲ့နေရာလေးမှာကြီးရင်ကြီးသလားအားကောင်းရင်အားကောင်းသလားဘုရားမှာအလူတန်းတွေပါလေအကြီးကျယ်ကြီးနေပေါ့လှူရမယ်ဆိုတာအများတမ်းမှတ်တာပါဘုရားမှာအလူတန်းတွေပါလေကောင်းတယ်ပေါ့ဗျာဒါကိုပြောချင်တာပါနော်ဟုတ်နောက်တစ်ခုကပေါ့နော်ဒီမှာကြာသာပရိချုပ်ကိုအောက်မှာ၅ရုပ်ဆိုတဲ့သင်္ကေတကြာသာပရိချုပ်၅ရုပ်ဆိုတဲ့သင်္ကေတပေါ့နော်ဒီရဲ့သင်္ကေတရပါပြောလဲဘုရားမှာဥပိုင်းဥပိုင်းနေရာချင်းနဲ့ချမ်းသာသူဖြင့်ပေါင်းပေါ်ရတဲ့တယ်ဘုရားမှာအဲ့လိုသင်္ကေတကြီးကိုယ့်လက်ပေါ်မှာပါတယ်ဆိုရင်ငွေရတဲ့တယ်ချမ်းသာကျွယ်ဝတဲ့နဲ့စုံတတ်တယ်ဒါလေးကအရေးကြီးပါလေဗျာနော်အဲ့ဆိုအခုကချက်ကြီးတော်တော်များများပြီးသွားပြီပေါ့နော်ဒါလေးတွေက live ကိုပြန်ပြီးတော့ဟိုကြည့်မယ်စာရင်းလက်မှတ်မယ်ဆိုရင်ခုမှဘယ်ကံတရားလေးတွေပါလဲဆိုတာသိမယ်ချင်ပါလေဗျာနော်နောက်တစ်ခုပေါ့နော်ဆရာကဒီမှာဆရာပြောတာလေးနည်းငယ်မြန်နေမယ်ချင်ပါလေနော်ဒီမှာအသက်လမ်းကြောင်းပေါ့နော်ဆရာလက်မဝိုက်တာမှာအသက်လမ်းကြောင်းပေါ့အဲ့ဒါလည်းတော့အတွင်းမှာသူကဒီလိုပဲချက်ချေကချက်ချေကဒီချက်ချေကကိုပြောတာအဲ့လိုချက်ချေကလေးပါရင်ဘဝမှာသူကဘာလဲဆိုတော့နိုင်ငံညာနဲ့ပတ်သက်တဲ့လုပ်ငန်းလုပ်နေသူနဲ့ဘဝမှာဆောင်ရတတ်တယ်တဲ့မိကလေးမှာအဲ့လိုပေါ့အဲ့ဒါလည်းတော့အတွင်းမှာဒီအတွင်းမှာဒီလိုချက်ချေကယောက်ျားလေးမှာအဲ့လိုပါရင်သူကနိုင်ငံညာနဲ့ပတ်သက်တဲ့လုပ်ငန်းတွေပေါ့နော်အဲ့လိုလုပ်တဲ့သူနဲ့ဘဝမှာအဲဆောင်တတ်တယ်ပေါ့နော်လုပ်ငန်းဆိုင်ရာနဲ့ပတ်သက်တဲ့အဲပြောရရင်တော့ဗျာတရားကောင်းသောအဲကောင်းသောသင်္ကေတပေါ့သူကချက်ချေကတွေပါပါတယ်ဒါပေမဲ့လူတိုင်းမှာတော့မပါဘူးပေါ့နော်ဒါပေမဲ့ဒီလိုလက္ခဏာပိုင်းရှင်တွေထူးထူးခြားခြားပါတယ်ဆိုရင်ဘဝမှာနိုင်ငံညာကအဲနိုင်ငံညာနဲ့ပတ်သက်တဲ့အလုပ်ဒီလိုလုပ်ငန်းတွေနဲ့ပတ်သက်လို့အဲ့လိုလူတွေအိမ်အောင်ကြတတ်တယ်ဆိုတဲ့အနေအထားမှာရှိပါတယ်ဗျာနော်နောက်တစ်ခုကပေါ့နော်ຢາກາດີອັດລັ້ນຈ້ອງຫມໍມາပါပဲດັ່ງເດຍາລີ້ອ່ຊ່ວຍລູບໍ່ຄົ້ງເນາະສຍາເບັດດາກະອວາຍລີ້ວາຍແມ່ອປໍມາຫມ້າດໍຫມໍຢູ່ດາຕິອອງປັດຖ້າດາອປໍມາດີລູດົກຊ້ອງລີ້ບໍເນາະອັນລູຫນີຖ້າໄດ້ໄປແບບວ່າມາເຈດີບောက်ທີປောက်ແດດແດ່ງວຍຈີ້ນະປະຕັດຫຍັງຈັນຈ້ອຍເນາະວິນແດດແດ່ບໍຢາທີປောက်ແດດແດ່ງວຍຈີ້ນະປະຕັດຫຍັງວິນແດດແດ່ດາລີ້ກະອຍີຈີ້ບາແດ່ບຍາໂຫလမ်းကြောင်းပေါ်မှာပါတာပါတာကတရားတော့ဆာရဲထဲမှာဆိုတော့ကျွန်တော်အမှန်တော့လက်ပေါ်မှာကြည့်ရတယ်မတူဘူးပေါ့လက်ပေါ်မှာကြည့်တာတော့ဆရာတို့ကဝန်ဆုံးခွဲရတာကိုဆာရဲထဲရတဲ့ကအမှန်တိုင်းပြောရင်တော့အနေငယ်လေးနားလည်အောင်ပဲပြောပြတာအလုံးစုံကြီးမှန်မလားမေးတဲ့ဆိုရင်ကိုယ့်လက်ပေါ်မှာပြန်ပြီးကြည့်မှရမယ်တက်ကြောနားလည်တဲ့ဆရာနဲ့ပြမှာပဲဒီသင်္ကေတဒါဟုတ်လားဆိုတော့သိမှာပါနော်ဒီပေါ်မှာဆိုရင်တော့အလုံးစုံကြီးပြောလို့မရဘူးပေါ့ဒါပေမဲ့ဆရာကသင်္ကေတအရာမှာဒီလိုဖေးပြပါရင်ဒါဖြစ်တတ်တယ်ကိုသိသိချင်းတဲ့စံတာလေးနဲ့ပါနော်အဲ့ဒါတော့ကျဒီနေရာမှာကြည့်လိုက်ပါဗျာနော်ဥက္ကောလမ်းကြောင်အသက်လမ်းကြောင်မို့ဒီလေကောင်မှာဂျာလေးပါတယ်ပေါ့ခုနလိုပဲဂျာတတိကံလေးပေါ့နော်အဲ့မှာငွေကြီးဆိုင်ရာနဲ့ပတ်သက်ရင်ကောင်းတယ်ပေါ့ငွေကြီးဒီပါတယ်မှာဘုရားမှာအစစအရာကောင်းတဲ့တယ်ပြောရတဲ့ချစ်သူခင်သူပေါ်တဲ့တယ်ပေါ့ तू ကအသက်လမ်းကြောင်ထိတ်မှာပါတယ်ဆိုရင်တော့ခွဲသိခံတဲ့တယ်ပေါ့ဒီနေရာမှာအဲ့လိုမဟုတ်ပါဘူးငွေကြီးဆိုင်ရာစီစဉ်ဥစ္စာဒဏအဲចောင်းကန်စေရဲ့အလူတက်ဥပအိမ်ပိုင်းဂျာလေးကချင်းချင်းတော့ကောင်းပါတယ်နော်ဒါတို့ကိုသိကြကြည့်ပါမယ်နော်ဒီမှာလက်တက်မောပါဦးဒီမှာတရားလက်သက်မှာလက်တွေ့ပါလက်တွေ့ဆိုတာအမှန်တိုင်းမှန်တော့တနင်္ဂနွေကြိုကွင်းအောက်မှာဒီအနေသားလေးပေါ့ဒီလိုအကြောင်းလေးတွေအဲ့ဒီနေရာမှာအကြောင်းလေးတွေကလူတိုင်းနဲ့လူတိုင်းနဲ့မတူပါဘူးအဲ့ကအကြောင်းလေးရဲ့သင်္ကေတတော့ငွေကန်ကြီးကန်ဒီလိုအကြောင်းလေးတွေပါမယ်ဆရာတော်မြတ်မတွေ့ရပါလားဗျာ
ချီပေါက်တဲ့လူတို့အဲချဲပေါက်တဲ့လူတို့တော့မျက်မှောက်မိလိုက်တဲ့အချိန်မှာအဲ့လိုသင်္ကေတလေးများသွားမြပါပါတယ်သူကတော့ဘာလဲဆိုတော့ဒီငွေကြေးနဲ့ဆိုင်ရတဲ့ပတ်သက်ရေးအဲ့လိုလမ်းကြောင်းသေးသေးလေးတွေထောင်ထက်တဲ့သူငွေကြေးနဲ့ပတ်သက်တာရန်ကောင်းပါလိမ့်မယ်နော်အဲ့နောက်တစ်ခုကပေါ့နော်သူကလက်ကျွဲပေါ်မှာပါပဲလက်ကျွဲပေါ်မှာပေါ့နော်ဒီချဲသင်္ကေတလေးပေါ့ဒီသင်္ကေတလေးပါတယ်ဆိုရင်ဘုရားမှာရုပ်တရက်ကြောက်တီပါရီအောင်တတ်တယ်တဲ့နော်ရဏဝင်မော့ရှင်ငွေရဏနဲ့ဝင်တတ်တယ်ကြောက်တီပါရီမအောင်တတ်တယ်ပေါ့နော်ဒါလေးအရေးကြီးပါလေဗျအဲ့ဒါဒီမှာနှလုံးလမ်းကြောင်းမှာကြည့်လိုက်ပါနှလုံးလမ်းကြောင်းကနေမှဒီမှာသွားတယ်ဒီနေရာမှာလေးပြန်ကြွေသွားတယ်ချိန်နေပါဘွားမှာအောင်မြင်မဲ့ပေါ့နော်အချစ်ခံကောင်းတယ်ပေါ့ချေးချေမှာတကယ်လည်းသစ္စာရှိတဲ့လူနဲ့ဘွားမှာစုံတတ်တယ်ဆိုနေတာပါတေချာကြည့်ပါဒီလိုကြည့်တော့အတွက်တက်လာနေမှာဘာရင်အတွက်တက်လာမလဲဆိုတော့ခင်းကွားနဲ့စားတဲ့အမှန်သားတွေကမကောင်းဘူးခင်းကွားနဲ့ဆုံးတဲ့အမှန်သားတွေကမကောင်းဘူးလို့ပြောလိုက်မယ်ဆရာဘတေချာနားလာမှာခင်းကွားနဲ့ဆုံးတာစားတာကိုဆရာမပြောဘူးဒီလိုလေးပဲသွားတယ်ဒီများကြီးမဟုတ်ဘူးများတွေကသင်္ကေတကိုပြတာတာဒီနေရာမှာဒီလိုလေးသွားတယ်ရေးလေးဒီနေရာမှာအပေါ်ကိုထောင်တက်တယ်ဆိုရင်ဘွားမှာအခြေသေးပါအောင်မြင်မယ်အောင်မြင်မယ်ပေါ့နော်အခြေအမှလည်းကံကောင်းတယ်အစသရမှလည်းကံကောင်းမယ်လို့ညာကဟောလို့ရပါတယ်ဗျာနော်နောက်တစ်ခုပေါ့လက်ပေါ်မှာပါတဲ့သင်္ကေတတွေအများကြီးပါခွဲထားလို့အဲဒီကနေ့တော့ရှုပ်တယ်လို့မဟုတ်ပေါ့နော်အမှန်တိုင်းပြောရင်တော့အချက်ရ90ဆိုတော့လေတော်တော်လေးမြန်မြန်လေးပြောရမယ့်သဘောမှရှိတယ် light တွေကအရန်ရှည်သွားရင်မကောင်းဘူးပေါ့အဲဒါကြောင့်မလို့ပါနော်နောက်တစ်ခုပေါ့ဒီနေရာလေးကြည့်လိုက်ပါဒီရဲ့သင်္ကေတအမှန်တိုင်းပြောရင်တော့ညာကအဲသလန်းကြောင့်အတွင်းနေရပါတော့ဒီနားလေးမပေါ်မှာရောက်မှာတိတိပုံစံလေးပဲသွားတယ်ဒီလိုလက္ခဏာပိုင်းကနေကောင်းစံလုံးမေးရင်တော့သူကကောင်းတယ်ဒါပေမဲ့လောကဒဏ်ကိုကြံ့ကြံ့ခံရတယ်လောကဒဏ်ဆိုတာကဆင်းရဲဒုက္ခမျိုးစုံခံပြီးမှချမ်းသာမယ်ဒါပေမဲ့ဘဝမှာချိန်နေပေါ့ချမ်းသာရမယ်ကံပါတယ်လို့ပဲမှတ်တာပါနော်အဲ့ဒါကတိမြင့်အရာဒီလိုပေါ့ဒီဟာလေးကတိမြင့်ပုံစံသွားတယ်ဒီမှာဒီနေရာလေးမှာအမှတ်တွေအများကြီးပါနော်ဒီနာမှာအများကြီးပါတယ်ဆရာပြောတာကလွယ်လွယ်လေးပါပဲဒီလိုလေးမှာတိမြင့်လေးပါအပေါ်မှာထောင်တက်တယ်အဲ့လိုလူတွေကဘဝမှာချိန်နေပေါ့ချမ်းသာမယ်ဒါပေမဲ့လောကဒဏ်ကိုအရင်ဆုံးခံပြီးမှချမ်းသာမယ်ဆိုတဲ့အနေအထားမှာရှိပါတယ်เนาะအဲနောက်တစ်ခုကပေါ့เนาะဒီမှာကြည့်လိုက်ပါဘူကောင်းလမ်းကြောင်းပေါ့ဘူကောင်းလမ်းကြောင်းမှာဒီမှာဒီလိုခွဲသွားတယ်ဒီနေရာမှာလဲဒီလိုသင်္ကေတလေးတွေပါတယ်ဒီလိုသင်္ကေတဆိုတာဆရာပြောတာကကိုယ့်လက်ပေါ်မှာသင်္ကေတကတကယ်နားလဲတွင်ကျန်းတဲ့လူနဲ့ပြမှရမှာကိုယ်ကိုယ်တိုင်ကြည့်တာကအနေငယ်လေးပဲပါမယ်ပေါ့เนาะအဲ့ဒါမှာတကယ်နားလဲတဲ့ဆရာဒါပါသင်္ကေတလို့ပြောလို့ရမှာပေါ့เนาะအဲ့သင်္ကေတပေါ့เนาะဒီသင်္ကေတဒီသင်္ကေတရရင်ဘွားငွေကြီးတွေဥစ္စာနဲ့ပတ်သက်ရအပေးမယ်ပေါ့ပြောရင်တော့ကိုဟာကုသကောင်းမှုတွေဒါနာတရားတွေအာကောင်းရအာကောင်းသလားဘဝမှာဒါကငွေကြီးနဲ့ပတ်သက်ရင်တိတ်ဘဝနေမှာကို့မှာလူချင်းတန်းတည်နေရှိရဆိုရင်တော့မှသူ့ကိုယ်သူပဲဖြစ်လာမယ်ပေါ့တချို့ဆိုရင်ငွေကြီးမရှိဘူးဖျားတွေတည်သွားတာတွေအဲတချို့ဆိုရင်ဘာမှလည်းမရှိဘဲနဲ့အိမ်နေစောက်လိုက်တာတွေပေါ့တချို့ဆိုရင်ဘာမှကိုမလုပ်ဘဲနဲ့ចောင်းနေစောက်ပြီးတာတွေပေါ့ဆရာရဲ့မရှိဘဲနဲ့ဘာလို့ဖြစ်လာလဲဆိုတော့ तू ဟာစိတ်ဆန္ဒပြင်းသူ့ကိုယ်သူအလိုလိုဖြစ်လာတာကိုပြောတာဆရာပြောတာကဘလို့ပေါ့နော်ကို့ချီတော့ငွေပုံကြီးတော့ရောက်မလာဘူးပေါ့ကံတရားအလဲကြောင်းကြောင်းမလို့တက်ပြီးတော့လုံနိုင်တာပေါ့အဲ့လိုလက္ခဏာပိုင်းချင်းတွေကိုခေါ်ပါလေနောက်တော့ဒီနေရာမှာကြည့်လိုက်ပါအောင်လံလို့ခေါ်ပါလေတော့အဲ့ဒါပြန်လဲဆိုတော့အသက်လမ်းကြောင်းဒီမှာဥကောင်းလမ်းကြောင်းပေါ့ဒီနေရာမှာအောင်လံလို့ခေါ်တာပေါ့ဒါလည်းအောင်လံလို့ခေါ်တာပေါ့နော်အဲ့လိုသင်္ကေတလေးပေါ့ဒီနေရာလေးအမှန်လဲသွားနေမှာအဲ့လိုသင်္ကေတလေးပါရင်ငွေကြေးပိုင်းဆိုင်ရာမှာလုံးဝအချင်းစီပေါ့ကောင်းမယ်ဆရာပြောတာကအသက်လမ်းကြောင်းပေါ်ကနေပြီးတော့အဲ့လိုခုနလေးသင်္ကေတလေးအောင်လံပုံစံမျိုးသဘောမျိုးလေးပါရင်ထောက်တာအလံပုံစံထောက်တာရင်ဘဝမှာအချင်းစီပေါ့ငွေကြေးပိုင်းဆိုင်တဲ့ပတ်သက်ရင်အချင်းစီပေါ့ကောင်းမယ်လို့မှတ်ထားပါနောက်တစ်ခုကပေါ့နော်ဒီမှာအဲလက်ညိုးပေါ့နော်ခြားသာပရိပေါ့သက်ဝိုင်းပေါ့ဒီဇာဝိုင်းလူတိုင်းမှာမပါပါဘူးဆက်ဝိုင်းဆိုတာတကယ်ပဲလူတိုင်းမှာဆက်ဝိုင်းကပါပါတယ်ဆက်ဝိုင်းဆိုတာကိုယ့်လက်မှာတော့တော်တော်များများတော့တရားမထွေဘူးလေပေါ့နော်ရှိတော့ရှိတယ်ဒါပေမဲ့ဆက်ဝိုင်းကအရန်ရှားပါတယ်ဒီဇာဝိုင်းကပါခဲ့ဒါပေမဲ့ဒီဇာဝိုင်းကအဲ့လိုဒီနေရာမှာလာဆက်ဝိုင်းသင်္ကေတပါတယ်ဆိုရင်ပြောရင်တော့လုံးသမြကောင်းမယ်လုံးတဲ့လုပ်ငန်းမှန်သမျှအကျိုးဖြစ်တယ်မယ်မဖြစ်ဘူးဆိုတာမရှိဘူးအရှုံးဆိုတာမရှိဘူးပေါ့နော်အဲ့နေရာမှာအဲ့သင်္ကေတပါရင်အရှုံးဆိုတာမရှိဘူးနောက်တစ်ခုကကြာဆက်ဝိုင်းမှာပဲကြာဆက်ဝိုင်းလေးတစ်ရက်လေးခုယူတာပါနော်ဒီတော့ပေါ့နော်စနေပေါ့စနေဒီနေရာမှာပေါ့နော်ဆက်ဝိုင်းလေးသင်္ကေတပါရင်အဲ့ဒါလေးကဘာဖြစ်လဲဆိုတော့အပေါ့နော်မွေးနေ့တွေမှာထီထိုးပါကျေးသေးပေါ့ထီပေါက်တက်တယ်ဒါလေးကိုပြောတာပါမွေးနေ့တွေမှာထီထိုးပါကျေးသေးပေါ့ဘုရားမှာထီတွေပါရင်ပေါက်တက်ပါတယ်အဲနောက်တစ်ခုကပေါ့နော်ဒီမှာစနေပေါ့နော်အောင်တနင်္ဂနွေဂျိုးပေါ့နော်တနင်္ဂနွေဂျိုးကနာမှာဆက်ဝိုင်းဒီဆက်ဝိုင်းသင်္ကေတလေးမှာပါရင်သူကကျေးသေးပေါ့ငွေတွေဝင်တက်တယ်ဘုရားမှာယန္တနာတွေပါရေပေါ့စသစရာဝင်တက်တယ်ဒါလေးကအရေးကြီးပါတယ်ဗျာနော်ဘုရုဥချုပ်ပေါ်ဒီနေရာမှာဆက်ဝိုင်းပေါ့နော်ဒီဆက်ဝိုင်းလေးပေါ့ဝိုင်းလေးပေါ့နော်အဲ့ကဝိုင်းလေးကဗာလဲဘုရားမှာဒီမန်းချက်တွေဖြစ်တတ်တယ်ဘုရားမှာသူ့လှုပ်ချင်တာတွေအကုန်လုံးဖြစ်နိုင်တယ်ဆိုတဲ့အနေထားမှာဘုရုဥတရားမှာပါရင်အဲ့ဒါပဲဘုရားမှာသူ့ရဲ့ဒီမန်းချက်တွေဒီမန်းသလောက်ဖြစ်တတ်တယ်ဆိုတဲ့အနေထားမှာရှိပါတယ်ဗျာနော်အဲ့ဒါတော့ကျတော့ဒီနေရာလေးမှာအမှတ်တိလွဲသွားနေပါတယ်နော်တစ်ခုနဲ့တစ်ခုမတူပါဘူးဒါလေးသိချာကြည့်ပါအဲ့ဒါဒီမှာနှလုံးသားလမ်းကြောင်းပေါ်မှာဒီနေရာမှာသိချာကြည့်လိုက်ပါဗျာခုနလိုပါပဲအကြောင်းလေးတွေပေါ့သူ့ရဲ့အကြောင်းလေးသင်္ကေတလေးတွေကရေးလေးတွေပါသူကအဲ့ကနေရာတွေကလူတိုင်းမှာတွေ့တော်တော်များများတွေ့ခဲ့ပါတယ်ပေါ့နော်ဒီနေရာလေးမှာပါတယ်ဆိုရင်တော့စကားပြောကောင်းတယ်ပြောရင်တော့ငွေကြေးဆိုင်မှာလက်ရွှင်တယ်ပေါ့ဗျာဒီလိုအနေထားလေးမှာပါတဲ့ပုံစံတွေက
ီနေသားလေးတွေမှာပါတဲ့ပုံကိုယ်ကြီးကငွေကြေးဆိုင်ရာမှာဒီအချောင်းလေးတွေပြောတာနော်သူကစကားပြောချွေွားတယ်ပြောရင်တော့ကြောက်သမားတို့ရွှေရောင်းသမားတို့ဝတ်စားတယ်သူကစကားကြွေတယ်စကားကြွေတယ်ဆိုတာသူတို့လက်တွေမှာကြည့်လိုက်ရင်တော်တော်များများကကောင်းတဲ့သင်္ကေတလေးတွေတွေ့ရတယ်ပေါ့ဒီကနေ့ကတော့အမှန်တိုင်းပြောရင်တော့ဒါလေးတွေအမေမေတက်တက်ပြောသွားတာပေါ့နော်အချက်ကြီး50ဆိုတော့လေတော်တော်ပြောရမှာမို့လို့ပါနော်အဲ့ဒါဆိုတော့ဒီနေရာလေးကြည့်လိုက်ပါဗျာတော့တစ်ခါနှလုံးလမ်းကြောင်းပုံပါပါလေဒီနှလုံးကြောင်းမှာဈေးဒီသင်္ကေတလေးပါပါလေအဲ့ဈေးဒီသင်္ကေတလေးပါရင်တော့အသက်ကြီးလာရင်စိတ်စိတ်ဥစ္စာနဲ့နေရမယ်ပြန်သူကခုနလိုပါပဲအသက်ကြီးပိုင်းမှာလောကကျေးဇူးပါကောင်းပြီနောက်တစ်ခုကဒီနေရာမှာအောင်လံပေါ့နော်ဒီမှာနှလုံးသားလမ်းကြောင်းပုံမှာဒီနေရာမှာဒါနဲ့လဲဆက်ဆက်ရမယ်ဒါနဲ့လဲဆက်ဆက်ရမယ်အဲ့ဒါဆိုရင်တော့အဲကံနေရအလိုလိုနဲ့တက်လာမယ်ဘုရားမှာအဲ့လိုအောင်လံလေးပါတဲ့လူကငယ်ငယ်မှာဘယ်လိုကြီးပဲစည်ရင်စည်ရင်ကျေးဇူးပေါ့ချမ်းသာကြွယ်ရပါမယ်ကျေးဇူးပေါ့အစသက်ရာအစဉ်ပြေမယ်ဆိုတဲ့သင်္ကေတဖြစ်ပါလေလားနော်လေးစားကြည့်လိုက်ပါနော်ဒါကတော့ဇေဒီသင်္ကေတခေါ်ပါတယ်နော်ဘုရဟုချုပ်ကဘုရဟုချုပ်ရဲ့ဇေဒီသင်္ကေတကဘာလဲဆိုတော့ဒီနေရာမှာဒီပုံစံလေးတွေပါမယ်ဆိုရင်အလူမွေးပေါ့နော်လူမွေးကြပေါ့နော်ငွေကြေးပေါ့စိတ်ကြေးရသူကအစသာရအကောင်းနေပေါ့ဒီလက်သန်းသားမှာဈေးဒီသရံဆရာဘက်ကဈေးဒီပုံတော့ပါလာမို့ကြည့်တဲ့ဈေးဒီလားကျွန်းလားတတိကံလား၃000ကျွန်းလားဓာတွေကအရေးကြီးပါတယ်ဗျာနော်နောက်တစ်ခုကပေါ့နော်ဒီနေရာမှာကြည့်လိုက်ပါအဲတနင်္ဂနွေကျိုးကိုတနင်္ဂနွေကျိုးနားမှာလည်းအဲ့လိုပါပဲဈေးဒီသရံလေးပါတယ်ပေါ့နော်ဆရာဈေးဒီပုံဟိုပုံစံနဲ့လောက်ထားလို့ပါနော်လက်မှာတော့အဲ့လိုကြီးပါလာမို့အချွင်းလေးတွေပါမယ်တောင်လေးတွေပါဖြက်လေးတွေပါမယ်အဲ့လိုသင်္ကေတမှာဆိုရင်ကျေးဒီပါအလူလို့ရမယ်ပူပင်နေရာမရှိအောင်ချမ်းသာတက်တယ်ဆရာဘရာကဒါကအရေးကြီးပါတယ်ဗျအဲနောက်တစ်ခုပေါ့နော်စနေပေါ့နော်စနေအောင်မှလည်းအဲ့လိုပဲအဲဒီလက်ကလေးအောက်တဲ့မှာဈေးဒီသဏ္ဍာန်လေးပါတယ်ဆိုရင်ဒီလိုလက်ကလေးပါခြင်းနေရာလဲအလူပေးရမယ်ဘဝမှာအစင်းမြင့်မြင့်ချိန်နေပေါ့နေရမယ်အနေထားမှာရှိတယ်လို့ပြောလို့ရပါတယ်ဗျာနော်တော်တော်လေးလည်းဒီလက္ခဏာပိုင်ခြင်းနေရာလူတိုင်းမှာဟိုတော်တော်များများပါတတ်ပါတယ်တွေ့လဲတွေ့ပါတယ်ဒါထူးခြားသင်္ကေတတွေမဟုတ်ပါဘူးပါအများဆုံးတွေ့တဲ့သင်္ကေတတွေဖြစ်ပါတယ်ဗျာနော်အဲ့ဒါဆိုရင်သိချာကြည့်လိုက်ပါဗျာဒီလမ်းကြောင်းမှာရှုပ်သွားမယ်ထင်ပါတယ်ဒါပေမဲ့ဒီဟာမရှုပ်ပါတော့ကန်လမ်းကြောင်းဆရာဒီကံလမ်းကြောင်းမှာဒီလိုသွားတယ်ဒီဘက်မှာပြန်ပြီးဥတည်တယ်ပေါ့ကံလမ်းကြောင်းဒီလိုထောင်တက်သွားတယ်ဒီနားမှာပြန်ပြီးဥတည်တယ်ပြောရရင်လက်ညိုးဘက်မှာပြန်ဥတည်တယ်အဲ့လိုလူတွေကချစ်ခင်ချင်နာမှုရရင်ချစ်နိဗ္ဗာန်ကိုဘဝမှာပေါ့နော်ဖြတ်သန်းနိုင်တယ်ပေါ့ပြောရရင်တော့ကိုယ်မှာချစ်တဲ့သူကပြောရကိုယ်နဲ့သက်သုံးတိုင်ပေါ့နော်ဘဝမှာအဆင်ပြေပြေနဲ့ဖြတ်သန်းသွားမယ်ဆိုတော့သင်္ကေတအရာဖြစ်ပါတယ်ဗျာနော်အဲနောက်တစ်ခုကပေါ့နော်ဒီနေရာမှာချစ်ချင်ကလေးအကြောင်းပြောချင်ပါတယ်ဗျာနော်ဒီချစ်ချင်ကလေးအကြောင်းပြောချင်ပါတယ်ချက်ပြေကလေးလည်းဘဝမှာလုတ်တလောက်အဆင်ပြေမယ်ပေါ့အဲ့နေရာလေးမှာချက်ကြေကလေးပါရင်ဘဝမှာလုတ်တလောက်ကျင်းနေပါအဖြစ်ဟောဖြစ်ထွင်းမှာပေါ့နော်အနောက်တစ်ခုကတော့ဒီလက်သချွေအောက်တဲ့ထဲမှာဒီမှာကြည့်လိုက်ပါသစ်ပင်သင်္ကေတလေးပေါ့သစ်ပင်သင်္ကေတလေးအဲ့သင်္ကေတလေးကပါရင်ဘဝမှာဘာဖြစ်တယ်လဲဆိုတော့ဒီလိုလက္ခဏာပိုင်ခြင်းတွေကသစ်ပင်ကောင်းရင်ငတ်တောင်းသားနဲ့ကိုချမ်းသာရင်ကိုရဲ့မိဘဆွေမျိုးဒါဒီအကုန်လုံးချမ်းသာမယ်လို့ဆိုတဲ့အတိတ်နိမိတ်ပဲဖြစ်ပါလေကနော်သူကသစ်ပင်ပုံစံပေါ့သစ်ပင်လေးပုံစံတော့မဟုတ်ဘူးနော်သစ်ပင်တရာလေးသွားနေဆိုရင်ဘဝမှာကျင်းနေပေါ့ကိုကောင်းသားရင်ကိုရဲ့မိသားစုမျိုးအကုန်လုံးပေါ့အကုန်လုံးကောင်းသားနိုင်တယ်ဆိုတဲ့သင်္ကေတဖြစ်ပါလိမ့်မယ်နော်သိချာကြည့်ပါဒီမဲ့သင်္ကေတသိချာကြည့်ပါဗျာနော်ဒါတွေကတော်တော်လေးလွဲတက်ပါတယ်တော်တော်လေးလည်းရေးကြည့်ပါလိမ့်မယ်နော်ဒီသင်္ကေတလေးကြည့်ပါအသက်လမ်းကြောင်းပေါ့နော်အသက်လမ်းကြောင်းအသက်လမ်းကြောင်းပေါ်မှာဒီလိုလေးတွေအပေါ်မှာတက်တာနော်ဒီလေးတွေကအပေါ်မှာအဲ့လိုတက်တာပါပါတယ်တချို့ဆိုရင်အသက်လမ်းကြောင်းမှာတော်တဲ့သစ်ပင်သဏ္ဍာန်လေးဒီလိုပုံစံလေးတက်တာပေါ့အဲ့လိုပုံစံလေးတွေဘာမှတန်းအထူးကောင်းဝင်တယ်တဲ့အောင်မြင်မှုရည်မှန်းချက်တွေပန်းနိုင်လို့အများတန်းရောက်မယ်ချေးချီရမှလည်းကောင်းတယ်ဘဝမှာရီမန်းချက်တွေလည်းကောင်းတယ်ဒါကတကယ်အရေးကြီးပါလေကနော်ရီမန်းတလောက်အောင်မြင်နိုင်ပါတယ်ဒါအမဲ့သူကစက်ကြေဘက်တစ်ခုကခုနလိုပဲဒီသက်လန်းကြောင်းကိုအောက်ကိုပေါ့ဒီသင်္ကေတလေးတွေကခုနလိုပဲအပေါ်မတက်ဘဲနဲ့ဒီလိုအောက်ကိုစိုက်သွားရင်အောက်ကိုစိုက်သွားရင်ချင်းတွေပေါ့စီပါဥစ္စာတွေပြတ်တက်ပါတယ်ဘယ်လောက်ကြီးပဲချမ်းသာတာဒီလိုလက္ခဏာပိုင်ခြင်းတွေကစီပါဥစ္စာတွေနဲ့ပတ်သက်ရင်ပြတ်တက်တယ်ဆိုတာအမှတ်ထားပါပြောရင်တော့ချမ်းချိုက်တလောက်ချမ်းသာတလောက်ချမ်းသာစီပါဥစ္စာတွေပတ်သက်ရင်လုံးဝပြတ်မယ်ဒါကိုအမှတ်ထားပါပဲနော်နောက်တစ်ခုကပေါ့နော်ဒီမှာကြည့်ပါကံလမ်းကြောင်းမှာပဲကံလမ်းကြောင်းဘယ်လိုသွားလဲဆိုတော့ဒီမှာဘောရဟုသွားပါတယ်တနင်္ဂနွေသွားပါတယ်အပေါ်မှာဘောရဟုသွားပါတယ်တနင်္ဂနွေကိုသွားပါတယ်စနေကိုကြွေပါတယ်ပြောရရင်ဒီအောက်ကတက်တယ်၃ဘတ်ခွဲသွားတယ်ပေါ့နော်အဲ့လို၃ဘတ်ခွဲသွားတယ်လမ်းကြောင်း၃ဘတ်ခွဲနေတခုကပေါ့နော်ဘောရဟုတခုမှာကျင်းစီပေါက်သွားမယ်ဆိုရင်ကျင်းစီပေါက်ချမ်းသာမယ်ကြော်သောသူဖြစ်မယ်ဘာမှသူကချမ်းကိုချမ်းသာမယ်မချမ်းသာတော့ကိုရကိုမရဘူးပြည့်ကြတော့ကြတော့မိမရအကန်နေလဲကောင်းတယ်မိကလေးမှာပါရင်လဲယောက်ျားရကန်ကောင်းတယ်လို့မှတ်ထားပါဗျာနော်နောက်တစ်ခုကပေါ့နော်ဒီအသက်လမ်းကြောင်းအတွင်းမှာ၅ရုပ်ပေါ့၅ရုပ်သင်္ကေတ၅ရုပ်သင်္ကေတလေးတော့၅ရုပ်ကြည့်ကြည့်မပါလာမဟုတ်ဘူး၅ရုပ်သင်္ကေတလား၅ရုပ်သင်္ကေတမဟုတ်လားဆိုတာအဲကိုကြည့်ရမယ်ပေါ့နော်အဲ့သင်္ကေတလားလဲကောင်းကျိုးဆန္ဒကျင်းတယ်ပေါ့ရမယ်ကျင်းတယ်ပေါ့ဘုရားမှာအလိုရင်းဆန္ဒတွေပြည့်စုံမယ်လို့ဒါကပြောလို့ရပါလေဗျာနော်နောက်တစ်ခုကပေါ့နော်ဒီနာသင်္ကေတတွေကလုံးဝခုနနဲ့ဆိုင်သွားပါပြီနော်ဒီမှာဆဝိုင်းဇေဒီချက်ချက်ချေကမချဲအဲ့နေရာမှာပါတဲ့သင်္ကေတတွေလက်ဆောင်မှာပါတဲ့သင်္ကေတတွေကအများကြီးပေါ့နော်တယောက်နဲ့တယောက်ကတော့အမှတ်မတူအောင်ပေါ့နော်ဒါပေမဲ့ဒီနေရာသင်္ကေတတွေအများကြီးပါပါတယ်
ไอ้เนี่ยนี่มาดีโลตะคู่ดีเดียวนะตะคู่ปี้ตัวมั้ยตัวเองเจ๊ดีบ่าวตาธนาปิ้วออกมั้ยกันโอซาราก้องเนี่ยเลยပြောလို့ရပါတယ်ဘွားမှာဒီလိုလက္ခဏာပါရင်းနဲ့เจ๊ดีบ่าวตาธนาကိုပြ้วออกมั้ยโอซาราเจ๊ดีบ่าวကိုก้องเนี่ยလို့ပြောလို့ရပါတယ်ဗျာเนาะဒီညမှာပေါ့เนาะဒီမှာတနုကနေပေါ့ဒီညမှာတနုကနေကိုခေါ်ပါဒီမှာเจ๊တင်ကနေလေးပါတယ်စွန့်စစ်စားစားလောက်ไก่မှာအစားစားရမှာအဆင်ပြေမယ်ပေါ့เนาะနောက်တစ်ခုอ่ะပေါ့เนาะအိမ်တော်အကြရေးလဲဒီလိုလက္ခဏာပါရင်းနဲ့အဲ့ညမှာအဲ့တင်ကနေလေးပါရင်เจ๊ดีบ่าวก้องသားมั้ยယောက်ျားရကံကောင်းမယ်မိန်းမရကံကောင်းမယ်ယောက်ျားလေးမှာပါရင်ယောက်ျားလေးကံကောင်းမယ်လုံအောင်ကိုကံကောင်းမယ်လို့အပြောလို့ရပါတယ်ဗျာနော်နောက်တစ်ခုကဘယ်နော်လူတွေအမှန်မှနေတာရှိပါတယ်ဒီနှလုံးသားလမ်းကြောင်းပေါ်မှာဒီလိုတင်ကြတာလေးတွေပေါ်ပါရင်အိမ်တော်သက်တွေပါရင်များမယ်လို့ပြောတာဒီလိုပေါ့ तू ကဒီပေါ်မှာဒီလိုလေးတွေလေကားလေးတွေပုံစံနဲ့သွားမယ်ဆိုရင်ဒီလိုလက္ခဏာပါရှင်တဲ့ကျေးဇီးပေါ့စီဝါကြီးမှာတစ်ဖြည်းဖြည်းမဲ့မြင့်တက်လာမယ်ဘယ်တော့မှ तू ကမစင်းရတော့ဘူးသူကသူပဲအဲ့ကလမ်းကြောင်းလေးကအဲ့လိုပုံစံလေးလေကားလေးတန်တန်တက်သွားမယ်ဆိုရင် तू ကဒီလိုလက္ခဏာပါရှင်တွေကကျေးဇီးပေါ့ချမ်းသာမယ်ဘဝမှာတဖြည်းဖြည်းပဲမြင့်တက်လာမယ်ပေါ့နော်။ယောက်ျားရကံကောင်းနိုင်ပါလေ၊မိန်းမရကံကောင်းနိုင်ပါလေ။ဒီသင်္ကေတပေါ့နော်။ तू ကလေကားပုံစံလေးပေါ့အရေးကြီးလေးဒီအပေါ်မှာပေါ့နော်။ဒီနားလေးကနေပြီးဖြက်ဖြက်ပြီးအပေါ်တက်သွားမှပြောတာပါနော်။ဒီပုံမှာဆိုင်သွားရင်ဆိုတော့အိမ်တော်သက်တွေများရလို့ဟောလို့ရပါလေဗျာနော်။နောက်တစ်ခုကပေါ့နော်။ तू ကဒီစနေဂျုံဝင်းအောက်တဲ့ထဲမှာပေါ့နော်။ဒီနေရာမှာစဝိုင်းသင်္ကေတအဲ့စဝိုင်းသင်္ကေတကဘာပြောရလဲဆိုတော့အမှန်တမ်းပြောဒီလိုလက္ခဏာပိုင်းရှင်တွေကဘဝမှာပေါ့နော်။မကြောက်မကြမပူမပင်နဲ့အဲ့လိုလက္ခဏာနဲ့အဲ့လိုပုံစံနဲ့နေရမယ်ဆိုတာချိန်နေပါပါမယ်เนาะအလွန်ကံကောင်းတဲ့လူတွေမှပါတဲ့သင်္ကေတတွေဖြစ်ပါလေဗျာเนาะဟုတ်ကျေးဇူးတင်ပါတယ်ဗျာဒီကနေ့ဆရာရဲ့ like ကတော့ဒီလောက်ပါပဲအားလုံးစိတ်ချမ်းသာကိုယ်ကြီးချမ်းသာနဲ့ပြည့်စုံကြပါစေ